အခုတင်ဆက်ပေးမယ့်သတင်းကတော့ပြည်သူ့ရေးဒုတိယဝန်ကြီးကစာနယ်ဇင်းကောင်စီယာယီကိုစက်သိန်း900လာရောက်ပေးရတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။သတင်းမီဒီယာဥရီနဲ့ပတ်သက်ပြီးအစိုးရပြည်သူ့ရေးဝန်ကြီးဌာနနဲ့အညီပေါင်းမှုဖြစ်ပွားနေချိန်မှာနိုင်ငံတော်သမ္မတဦးသိန်းစိန်ထံကနိုင်ငံတော်ဘက်ကနေစက်သိန်း900ကိုစာနယ်ဇင်းကောင်စီယာယီကိုပေးအပ်ဖို့ဆုံးဖြတ်ခဲ့ရာဒီကနေ့
ဒုတိယဥက္ကဋ္ဌဦးခင်မောင်လေးဖို့တောက်ကြနေအတွင်းရေမှုဦးကျော်မင်းဆွေတို့ဟာစက်တင်ဘာလတရနေ့ကနေပြည်တော်မှာရှိရတဲ့သမရရဲ့လဲတော်အိမ်မှာတွေ့ဆုံခဲ့ပြီးနောက်အခုလိုပေးရခဲ့တာဖြစ်ပါတယ်သမရကဒီစာနေစဉ်ကောင်စီကစကြရေဟီကုစာနေစဉ်ကောင်စီအဖွဲ့ဝင်တွေရဲ့မာဒီလူတန်းဝင်နဲ့ထဲဝင်လူတန်းဝင်နဲ့ရက်တိခဲ့တယ်ဆိုတာသိသွားတာခါကျွန်တော်တို့အဲ့ဒီနေ့တွေ့တဲ့အချိန
เนาะลูกค้าน่ะไม่รู้เออเราเราเปลี่ยนละเปลี่ยนละพี่มาโหเตยนี่เปลี่ยนละเปลี่ยนนี่เปลี่ยนละพี่เราไอ้นี่นอกเยมาตําราย้งอ่ะนี่ก็ลั่นเสร็จอ่ะอ๋อดูๆไปสุบิแล้วแล้วเสร็จมาเราก็หลู่จองตีอ่ะอ๋อตีจองตีอ่ะในตัวเมาเรามะนี่อ่ะมาကောင်စီအဲကောင်စီဝင်တွေကိုကျွန်တော်တို့ခေါ်ပြီးတော့အားလုံးပြောလိုက်တာပေါ့နော်ဟုတ်ပါဘူးဒါအဲ့ဒါပါအဓိကဟိုနိုင်ငံတော်တမနာကလှူတယ်သို့တော်နိုင်ငံတော်တမနာကသူ့ကိုပိုင်ငွေနဲ့လှူတာမဟုတ်ဘူးသူ့ဝင်ကိုပိုင်ငွေလည်းတော့မရှိဘူးနော်အစိုးရဘတ်ဂျက်ကလှူတာနော်အစိုးရဘတ်ဂျက်ဆိုတာဟိုအားလုံးသိတဲ့အတိုင်းပဲအစိုးရဘတ်ဂျက်ဆိုတာပြည်သူ့ဘဏ္ဍာအဲ့တော့ပြည်သူ့ဘဏ္ဍာငွေနဲ့တမနာကြီးကဟိုနှောင်ကျိုးမဲ့လှူတာနှောင်ကျိုးမဲ့ဆိုတာအထက်မှာလည်းခုနဒူးဝန်ကြီးဥပိုက်ဖေးပြောတဲ့အထက်မှာလည်းပါတယ်နော်စာနေစင်းကောင်စီရဲ့လွတ်လပ်ခွင့်ကိုမထိခိုက်စေတဲ့စာနေစင်းကောင်စီနဲ့အစိုးရကြားမှာတဘောတာကိုလွဲမှုတွေအခုချိန်ထိရှိတော့နောင်လည်းရှိဦးမှာအရင်ကလည်းရှိခဲ့တယ်အလားတူပဲပြန်ကြားရေးဝန်ကြီးဌာနနဲ့လည်းကျွန်တော်တို့ဘယ်လောက်ထိတဘောတာကိုလွဲမှုရှိခဲ့တယ်ဆိုတာအားလုံးသိပြီးသားအဲ့တော့အခုအရင်ကလည်းရှိခဲ့တယ်အခုလည်းရှိနေစေနောင်လည်းရှိဦးမှာဒါပေမဲ့တဘောတာကိုလွဲမှုတွေအားလုံးကိုကျွန်တော်တို့ကအမြဲတမ်းစိတ်ဆက်ဆွေးနွေးတွေးဆပြီးတော့အဖြေရှာနည်းနဲ့ကျင့်သုံးခဲ့တယ်နော်တချို့အချက်တွေလည်းသဘောတူပေးရတယ်တချို့အချက်တွေလည်းမရဘူးဒါကတဘာဝပဲအဲ့တော့ဒီဟာတွေအားလုံးဒီလို3900လှူတဲ့အတွက်ကျွန်တော်တို့စန္ဒစင်းကောင်စီရဲ့ယက်တီချက်လုံးဝထိခိုက်မှာမဟုတ်ဘူးစန္ဒစင်းကောင်စီကငโกမူလအတိုင်းပဲကျွန်တော်တို့ငโกမူလခံယူချက်အတိုင်းပဲကျွန်တော်တို့ဆက်သွားမယ်ပြည်သူ့ရဲ့ဒီစန္ဒစင်းကောင်စီကဒီပြီးတော့အဲဒီချုပ်တော်မှာအဲဒီဘင်းကြီးအားဦးရထုတ်ကိုတော်ပြဖြစ်နေမော်ရအိုးကြီးကျန်ရပတ်လို့ဘယ်ဒီရိုက်သူအစောတော့ဘူးအဲ့ခါကြီးဝင်ပြောတော့တော်ရဲ့အမူကြီးကတော့တော်မှတ်ပြီးချာမှတ်ရတော့အခုကိုယ်နဲ့ပရိမီယာဒီဝီကရနိုင်ငယ်ပေါ့ဦးရီမော်ကျွန်တော်တို့ကကြိုခတ်နေနေတယ်ပေါ့ဗျာအဲ့တော့သူကဘာပဲပြောပြောတာနေစကောင်ချီဟာအဲ့ဒါဒီသူ့ရဲ့ဒုက္ခကိုတုံ့နိုင်တယ်တုံ့နိုင်တယ်အမကြီးရမလို့ပြောပါဘူးဗျာအဲ့တော့သူကအဲ့လိုအောင်မြင်ကြတယ်လို့ပြောမယ်အနေအထားမျိုးဖြစ်တဲ့ချိန်မှာဒီစာနေစကောင်ချီကိုပမာနေရောဘူးလူတွေဆိုတဲ့ခါကျတော့အဒီနေရာမလို့ဆိုတော့စာနေစကောင်ကြီးကဒီအစိုးရနဲ့ညီနိုင်တော့ UI ကတည်းကညီအမအဲ့အစိုးရနဲ့ညီနိုင်ချင်းချုပ်တဲ့အတွက်အဲသူ့ဝင်းစုဖြစ်တဲ့မျိုးဖြစ်နေတဲ့ခါကျတော့တမျိုးကြီးတော့ဖြစ်တာပေါ့ဗျာ။နောက်ဆိုအခြေခံအပြင်သူကြီးရဲ့ကြာလုပ်ကိစ္စကြီးအကြောင်းကိစ္စတခုကိုအကြောင်းပြီးတော့ပြီးရဆိုတဲ့တမျိုးပေါ့ဒါတခုပေါ့။နောက်တစ်ခုကသမရရဲ့အလူညီရပတ်သက်ပြီးတော့ဒါလုံးတုံးကလည်းဆောင်ကျိုးမဲ့လူဆိုတဲ့ခါကျတော့အဲ့ဒါအဆန်းကြီးပေါ့လေ။အဲ့တော့ဒီတမရဦးသိန်းချင်းတို့ဝါလို့ကလည်းအဖွဲ့အစည်းတွေကလည်းဒီလိုတကယ်ကြီးသကလုံးတွေပေါ်တကယ်ကိုမကြင်တော့ဒီပြောတဲ့ဘင်ကုန်းထဲမှာဆိုရင်မှကျန်ရည်စီသာဆိုတဲ့ဗရာမျိုးကြီးပေါ်ရနော်အဲကျွန်တော်ကတော့ဒီနေ့ဇာတ်လမ်းရှိရပေါ်နေလို့ဝင်တော့ပါလို့ပြောတာတကယ်ကြီးစီရောက်တာပေါ့ဟဲ့အဲ့ဒါကိုတကယ်ကြီးစီသာတဲ့ဘုံမျိုးတုံးတယ်ဟာအဲ့ဒါကိုကတော့တောင်ရုံးပဲဆိုတာသုံးတဲ့ခါကျတော့ပကြင်တော့ကျင်းပါသွားတဲ့ဒီဝင်းဝင်းကိုလည်းအချိုးအဝိုင်းကတီးပြီးတော့အလူပွေးရှူရပေါ့ဗျာအဲ့တော့အဲ့ဒီဟာကြီးရှူရတာဘယ်လိုလူတွေတော့မသိဘူးဒါပေမဲ့ဒီဟုတ်ဒီစကားလုံးကတောင်ကျိုးပဲသကလုံးဆိုသုံးတဲ့အခါကျတော့အရင်တော့အရင်အရင်တော့အခြားဖွဲ့ကြီးကိုအဲ့ဒါအချိုးအနေနဲ့ပြီးတဲ့ဟာတောင်ကျိုးပါတဲ့ဟာသဘောလားဒီဟာတစ်ခုပဲတောင်ကျိုးပါဘူးလားအဲ့တော့တောင်ကျိုးဆိုတာပတ်သက်ပြီးတော့လည်းဘာလို့ရှူရလဲဘာတောင်ကျိုးပဲလားလဲတောင်ကျိုးပဲကြပြီးဘယ်လိုအကျိုးသက်မှုရှိလဲဆိုတာအဲ့ဒါသာပြအပြိုင်ကြောက်တယ်တက်ချက်တူပြောမယ်ပြည်နေတာပါတယ်ဆိုလို့ကြည့်ဒီဥရိဒ္ဓရကပတ်သက်ပြီးတော့ဒီစားဘာပဲပြောတော့တကယ်တကယ်တော့ငွေရဖြစ်တယ်ဒါဥရိဒ္ဓရဲ့အိရန်ကြီးရတိုက်ထုတ်ပြီးတော့ပြီးတာလည်းမဟုတ်ဘူးအဲ့တော့အစိုးရကြီးပြီးတဲ့ခါဆိုတဲ့ခါကျတော့အစိုးရကြီးတော့ဒီလိုအဖွဲ့ကြီးကိုပြီးတဲ့ခါမှာဒီလိုအဖွဲ့ကြီးကိုဟိုကြီးပြီးတာလေအဲ့ဒါဒီကူညီပေးတာဘယ်လိုရွေးချက်နဲ့ပြီးလဲဘယ်တောင်းနဲ့ပြီးလဲအဲ့တောင်းလို့မဟုတ်ဘူးကြတော့
多拉搞那路标好不？就说到底我把我钱那个逼啥了？那那就原来那那几年我逼啥的？啊，那里边就我等我父亲都改逼啥的，父亲也出来了。那路父亲也好，啊啦，就我路去，是吧？那个那个嘛里面，就是我估计，估计比我已经知道不？哦，几年几年出来的，没几年出来了嘛。这个外边人家不啊，就就外面还能办得了，就那其他咯，其他咯。我那时候为了你，别别那种路比较，都得去，必须去看的。啊，我也去因为比如说，啊，路单路边还能看，再想去也看到了。大妈就到美女里了，大就按那个，反正这个就出差的时候，不管是偏边路偏偏的吧的，都是偏的看到了。但其他咯，比如说，比如说对面的其他不五路的车就嘛的，那老怪了。Facebook 玩你比较，伊拉把路啊啥的，伊拉都不标。print media 啊，伊拉说标，喏 ，print media 啊，微博拉说把路标 ，internet 不玩你，比如伊拉拉罗瓜，到三十几年，伢子还没死，不如嘛，伢子还没死，但我把路把嘛东边标子还没死过，但都是说出来讲。南京的丹麦吴定胜啊，三年前刚是亚裔国，每只丹麦人都来给我报，三年前一单外卖的微博目的突破了一千万的钱。